မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့စံကြောင်ကတိုက်ခန်းတစ်ခုမှာအမျိုးသားတအူဒံယာရီနဲ့တေဆုံနေပြီးအမျိုးသမီးကိုလည်းစေယုံပို့ထားရဆိုတဲ့သတင်းရန်ကုန်ရှိဇေကဘာဝန်ထမ်းအင်ယာတို့သွားတဲ့လမ်းမှာထိုးချိတ်လျက်ခံရတဲ့တက္ကစီကိုကျက်သိန်း40နဲ့ပြန်ရွေးခဲ့ရဆိုတဲ့သတင်းမလန်ချောင်းရဲ့နေ့မှာမြမအရေးဆုံးဖြတ်ချက်တွေနဲ့ဆက်လင်းပြီးကုလသမဂ္ဂလူ့ခွင့်ရေးကောင်စီအစည်းအဝေးမှာတင်သွင်းမယ်ဆိုတဲ့သတင်းယူကရိန်းအရေးတိုက်တွန်းဖို့တရုတ်နိုင်ငံကိုပြင်သစ်သမ္မတသွားဖို့စီစဉ်နေဆိုတဲ့သတင်းတပ်ဖြတ်ခံရတဲ့ဟောင်ကောင်မော်ရယ် AB ချောင်းရဲ့ခေါင်းနဲ့နှံရိုးတွေကိုအိုးနှလုံးထဲကနေရဲတွေတွေ့ရှိဆိုတဲ့သတင်းစရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရကတော့စမ်းကြောင်းကတိုက်ခန်းတစ်ခန်းမှာအမျိုးသားတအူဓာတ်တန်ရာတွေနဲ့တေဆုံနေပြီးအမျိုးသမီးကိုလည်းစေယုံပို့ထားရဆိုတဲ့သတင်းကြောင်းရကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်စမ်းကြောင်းလမ်းထဲကတိုက်ခန်းတစ်ခန်းမှာအမျိုးသားတအူဓာတ်တန်ရာတွေနဲ့တေဆုံနေပြီးအမျိုးသမီးတအူကိုလည်းဓာတ်တန်ရာကြောင့်ရန်ကုန်စေယုံကြီးကိုပို့ဆောင်ထားရတယ်လို့စမ်းကြောင်းအရံမီတပ်တဖွဲ့ကသိရပါတယ်။ဖြစ်စဉ်မှာဖေဖော်ဝါရီ26ရက်နေ့ည7နာရီကျော်လောက်ကစမ်းကြောင်းရဲတပ်ဘက်ကဓာတ်ထုတ်မှုဖြစ်စဉ်တစ်ခုစမ်းကြောင်းလမ်းတွေဖြစ်ပွားတယ်လို့ဖုံးဆက်အကြောင်းကြားတဲ့အတွက်တွားရောက်ကူညီခဲ့တာဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာအဆိုပါဓာတ်ထုတ်မှုဖြစ်စဉ်အသေးစိတ်ကိုရဲတပ်ဖွဲ့ကစုံစမ်းနေဆဲဖြစ်တယ်လို့လည်းသိရပါတယ်။ဆလတ်တင်ဆက်ပေးသွားမယ့်သတင်းကြောင်းရကတော့ရန်ကုန်ရှိဇေကဘာဝန်ထမ်းအင်အားကိုတွားတဲ့လမ်းမှာထိုးချိတ်လူရခံရတဲ့တက္ကစီကိုကျက်သိန်း40နဲ့ပြန်ရွေးခဲ့ရဆိုတဲ့သတင်းကြောင်းရကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကရရတဲ့ဘက်အတွင်းကရန်ကုန်မြို့ရှိဇင်ကဘာဝန်ထမ်းအင်ယာတို့သွားတဲ့လမ်းမှာထိုးချိတ်လူရခံခဲ့ရတဲ့အငှားတက်စီကိုကျက်သိန်း40နဲ့ပြန်ယူခဲ့ရတယ်လို့သတင်းများအရသိရပါတယ်။ဖေဖော်ဝါရီလ19ရက်နေ့ည8နာရီခန့်ဝန်းကျင်ကရန်ကုန်ရှိဇင်ကဘာဝန်ထမ်းအင်ယာတို့သွားတဲ့လမ်းမှာအငှားရင်တစီကိုလူ၄ယောက်ကရင်မောင်းအားထိုးချိတ်ကလူယူသွားခဲ့တာဖြစ်ပါတယ်။အဆိုပါလူယူခံရတဲ့အငှားရင်ဟာမြောက်ကလာပါမြို့နယ်တာမင်နယ်202စီဆိုင်ဘေးလန်ဇင်ကဘာဝန်ထမ်းအင်ယာတို့သွားတဲ့လမ်းပေါ်မှာလိုက်ပါလာတဲ့ခီးသည်လေးဦးကရင်မောင်းကိုထိုးချိတ်ကကားလူယူသွားခဲ့တာလို့ဆိုပါတယ်။တို့လူလေးဦးကထိုးချိတ်ပြီးလူယူသွားခဲ့တဲ့အငှားရင်ကို30ပေးကပြန်ရွေးယူခဲ့ရတယ်လို့အရေးကျိုးက၎င်းရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြထားတာဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးသောမယ့်သတင်းအကြောင်းအရာကတော့မတ်လ6ရက်နေ့မှာမြမအရေးဆုံးဖြတ်ချက်တွေနဲ့ဇလင်းပြီးကုလသမဂ္ဂလူ့အခွင့်အရေးကောင်စီအစည်းအဝေးမှာတင်သွင်းမယ်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါမဲ့လာမလာ6ရက်နေ့မှာမြမရေဆုံဖြတ်ချက်တွေနဲ့ဆက်လင်းပြီးကုလသမဂ္ဂလူ့အခွင့်အရေးကောင်စီအစည်းအဝေးမှာတင်သွင်းမှာဖြစ်တယ်လို့သိရပါတယ်။52ကြိမ်မြောက်ကုလသမဂ္ဂလူ့အခွင့်အရေးကောင်စီရဲ့ပုံမှန်အစည်းအဝေးကိုယနေ့ဖေဖော်ဝါရီလ9ရက်နေ့ကစပြီး April 4ရက်နေ့ထိကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။အဆိုပါပုံမှန်အစည်းအဝေးမှာမြမနိုင်ငံအရေးဆုံဖြတ်ချက်တွေကိုစစ်ကောင်စီကလိုက်နာမှုရှိမရှိသုံးသပ်မယ်ဆိုနေဝတ်တရအဖြစ်မလာ6ရက်နေ့မှာပြုလုပ်သွားမှာဖြစ်တယ်လို့အစည်းအဝေးအစီအစဉ်ထုတ်ပြန်ချက်အရသိရပါတယ်။ပြည်ထောင်နိုင်ငံကတင်သွင်းတဲ့မြမနိုင်ငံအရေးဥပဒေမူကြမ်းကိုကုလသမဂ္ဂလုံခြုံရေးကောင်စီကမဲခွဲအတည်ပြုခဲ့ပြီးနောက်နှစ်ပေါင်း80ကျော်အတွင်းပထမဆုံးအကြိမ်ဖြစ်ဆုံးဖြတ်ချက်ချမှတ်ခဲ့တာပါကုလသမဂ္ဂအထူးကိုယ်စားလှယ်မစ္စတာနိုလင်းဟင်းစာအနေနဲ့လည်းလာမယ့်မတ်လ15ရက်နေ့နောက်ဆုံးထားကကုလသမဂ္ဂလုံခြုံရေးကောင်စီကိုအစီရင်ခံစာပေးပို့ရမှာဖြစ်ပြီးတကားဖွင့်ဆွေးနွေးပွဲတရက်ဖြစ်အောင်လှုပ်ဆောင်နေလို့ပြောဆိုထားတာဖြစ်ပါတယ်အခုနောက်ထပ်တင်ဆက်ပေးသောမယ့်သတင်းအကြောင်းအရာကတော့ယူကရိန်းရေးတိုက်တွန်းဖို့တရုတ်နိုင်ငံတို့ပြင်သစ်သမ္မတသွားဖို့စီစဉ်နေဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြင်သစ်သမ္မတဟာလာမယ့် April လမှာတရုတ်နိုင်ငံကိုသွားရောက်မှာဖြစ်ပြီးယူကရိန်းစစ်ပွဲကိုအဆုံးသတ်ဖို့ရုရှားကိုဘေကျင်းဖိအားပေးရန်တိုက်တွန်းမယ်လို့သိရပါဗျ။တရုတ်နိုင်ငံဟာရုရှားနဲ့နီးကပ်သောဆက်ဆံရေးထားရှိပြီးအိန္ဒိယမှာကျင်းပခဲ့တဲ့ G20 အစည်းအဝေးမှာရုရှားရဲ့ကျူးကျော်စစ်ပွဲကိုရှုံချပူးတွဲကြေညာချက်ထဲပါဝင်ခဲ့ပေမဲ့လည်းဘေကျင်းအစိုးရအနေနဲ့ဂျာနီအဖြစ်ရပ်တည်ရန်ကြိုးပမ်းနေခဲ့တာပါ။ပြင်သစ်သမ္မတမက်ခရွန်က April လအစောပိုင်းကျရင်တရုတ်နိုင်ငံကိုသွားရောက်လက်ပတ်မယ်လို့သူခီးစဉ်ကိုဖေဖော်ဝါရီလ25ရက်မှာကြေညာခဲ့ပြီးစစ်ပွဲအဆုံးသတ်ဖို့ဘေကျင်းနဲ့ရုရှားကိုဖိအားပေးဖို့တိုက်တွန်းသွားမယ်လို့ပြောကြားခဲ့ပါတယ်။တရုတ်နိုင်ငံဟာငြိမ်းချမ်းရေးကြိုးပမ်းမှုတွေမှာပါဝင်နေတာဟာကောင်းတဲ့အချက်ပါပဲလို့ပါရီမြို့မှာကျင်းပတဲ့စိုက်ပျိုးရေးပြပွဲတစ်ပွဲမှာတက်ရောက်ရင်းတရုတ်ရဲ့အဆိုပြုချက်ရည်တည်ချက်စာတမ်းကိုကိုကပြီးမက်ခရွန်ကပြောကြားခဲ့တာပါ။ရုရှားအတွက်ဘလို့လက်နက်ကိုမှမထောက်ပံ့ဖို့တရုတ်ကိုမက်ခရွန်ကတိုက်တွန်းခဲ့ပြီးရုရှားကလည်းဓာတ်ရုဒါမှမဟုတ်နျူကလ িয়ার လက်နက်တွေလုံးဝမသုံးချောင်းသေးချာစေဖို့နဲ့စစ်စစ်ညီနိုင်မတိုင်မီလက်ရှိရန်လိုမှုတွေကိုရပ်တန့်စေဖို့ဘေကျင်းရဲ့အကူအညီကိုသူကတောင်းဆိုခဲ့ပါတယ်။အခုနောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းကြောင်းအရာကတော့တပ်ဖြတ်ခံခဲ့ရတဲ့ဟောင်ကောင်မော်ရယ် AB ချောင်းရဲ့ခေါင်းနဲ့နှံရိုးတွေကိုအိုးနှလုံးထဲကနေရေကတွေ့ရှိဆိုတဲ့သတင်းကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရေရဆက်ဆက်တက်ဖြတ်တာခံခဲ့ရတဲ့ဟောင်ကောင်မော်ရယ် AB ချောင်းရဲ့ဦးခေါင်ကိုစွတ်ပြုတ်တဲ့လူခဏကူအပိုင်းစာတွေထည့်ထားတဲ့ OG နှလုံးထဲမှာရဲတပ်ဖွဲ့ကတွေ့ရှိခဲ့ကြောင်းအဲ့ဒီလူတက်မှုကိုရဲကအမှုဖွင့်ပြီးရဲပိုင်းတွင်မစ္စတာချောင်းရဲ့ရောက်မှဟောင်အောင်ပါဝင်တန်ရရှိသူစုစုပေါင်း9ဦးထိအရေးယူထားကြောင်းသိရပါဗါး။
ဖေဖော်ဝါရီလ26ရက်နေ့ညပိုင်းမှာပြုလုပ်ခဲ့တဲ့အဲ့ဒီအမှုကြောင့်မီဒီယာရှင်းလင်းပွဲမှာဟောင်ကောင်ရဲအရာရှိတွေကဖေဖော်ဝါရီလ24ရက်ကသူတို့ရှာတွေ့ခဲ့တဲ့အိုဂျီနှလုံးအတွင်း6ရက်ဥကောင်းနဲ့နန်ယိုးတွေတွေ့ရကြောင်းအဲ့ဒီအိုကိုဟောင်ကောင်ကျွန်းပေါ်ရှိတိုင်ပိုကျေးလက်ဒေသရှိနေတဲ့လုံးမှာတွေ့ခဲ့ရဖြစ်ကြောင်းတည်ပြခဲ့ပါတယ်။ဟောင်ကောင်ရဲတပ်ဖွဲ့ဟာမစ္စတာချောင်ရဲ့လက်နက်ခဏကိုအပောင်ဝင်ပျောက်ဆုံးနေတဲ့အင်္ဂါစိတ်ပိုင်းတွေကိုဆက်လက်ရှာဖွေနေသေးပါအသက်28နှစ်အရွယ်ရှိမစ္စတာချောင်ရဲ့ခဏကိုအစိတ်ပိုင်းတချို့ကိုတိုင်ပိုနေရှိရေခဲတက်တာထဲမှာဖေဖော်ဝါရီလ24ရက်ကစတွေ့ခဲ့တာပါ။အခင်းပြန်နေရကအသားလှည့်ဖြတ်ဆက်လျှက်စစ်လွှာတစ်ချောင်းတူတစ်ချောင်းမျက်နှာအဖုံးကာရီနဲ့အနောက်ရောက်မိုးကအင်ဂျီတွေကိုလည်းရဲကတင်စီခဲ့ပါတယ်။မစ္စတာချောင်ရဲ့ခင်မဟောင်းဖြစ်သူအသက်28နှစ်ရှိ LS ကွန်ကိုဖေဖော်ဝါရီလ25ရက်မှာရဲကဖမ်းဆီးခဲ့ပေမဲ့တရားစွဲဆိုခြင်းမရှိသေးပါဘူး။ရောက်မဟောင်းအပါဝင်တန်ရရှိသူစုစုပေါင်း9ဦးထိအေးအေးယူခံထားကြောင်းသိရပါဗယ်ဖေဖော်ဝါရီလ26ရက်နေ့ညပိုင်းမှာပြုလုပ်ခဲ့တဲ့အဲ့ဒီအမှုကြောင်းမီဒီယာရှင်းလင်းပွဲမှာဟောင်ကောင်ရဲ့ရရှိတွေကဖေဖော်ဝါရီ24ရက်ကသူတို့ရှာတွေ့ခဲ့တဲ့အိုဂျီနှလုံးအတွင်းက6ရက်ဥကောင်းတဲ့နန်ယိုးတွေတွေ့ရကြောင်းအဲ့ဒီအိုကိုဟောင်ကောင်ကျွန်းပေါ်ရှိတိုင်ပိုကျေးလက်ဒေသရှိအိမ်တလုံးမှာတွေ့ခဲ့ရဖြစ်ကြောင်းအတည်ပြုခဲ့ပါဗယ်ဟောင်ကောင်ရဲတပ်ဖွဲ့ဟာမစ္စတာချောင်ရဲ့လက်နက်ခဏကိုအပါဝင်ကျမ်းမာရေးအခြေအနေကြောင့်အကြောင်းပြချက်နဲ့အဲလစ်ဘတ်စေယုံကိုရဲတွေကပို့ပေးခဲ့ပါတယ်။ LS1 ဟာဟောင်ကောင်ဒေါ်လာ 4.5 သန်းတန်ဖိုးရှိငွေသားနဲ့အကောင်စားနာရီနေနဲ့အတူထွက်ပြေးဖို့ကြိုးပမ်းနေတော့လန်ဒါဝူကျွန်းရှိစိတ်ခံတရားမှာရဲတွေဖမ်းဆီးခံခဲ့ရတာဖြစ်ပြီးဒါ့အပြင်သူ့ဖခင်နဲ့အကိုကြီးတို့ကိုလည်းလူသက်မှုနဲ့တရားစွဲဆိုထားပါတယ်။အသက်63နှစ်ရှိသူ့ရဲ့မိခင်ကိုလည်းဖမ်းဆီးကအမှုကိုဟန်တားမှုဝတ္တရားနှောက်ယှက်မှုတွေနဲ့တရားစွဲဆိုခဲ့ပါတယ်။ဒီအမှုကိုပါဝင်ပတ်သက်သူတွေကိုဖေဖော်ဝါရီလ28ရက်နေ့ဒီကနေ့မှာဒေသဆိုင်ရာတရားဥပဒေရုံးထုတ်ဆစ်ဆေးမှုအစီအစဉ်ထားပါဗျ။ဟုတ်ကဲ့ပါရှင်မြန်မာပလက်ဖောင်းရဲ့တနိတာသတင်းများစုစည်းမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။